အားလုံးပဲမင်္ဂလာပါရှင်းစလော့ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကကျောင်းဖွင့်ရဲ့ပထမဆုံးနေ့ဖြစ်ပါတယ်အဲဒါကြောင့်အခုကျောင်းကိုသွားနေတာပါဒီနေ့ကကျောင်းဖွင့်ရဲ့ပထမဆုံးနေ့ဆိုတော့ကျောင်းသားတွေကြိုဆိုပွဲလေးရှိပါတယ်အခုပွဲလုံးမဲ့နေရာကရှင်းတဲ့လို့ language program တက်တဲ့အဆောင်ရဲ့အဆုံးထက်မှာရှိတဲ့ဒီခန်းမမှာပါဒါလေးတွေကတော့ကျောင်းသားတစ်တီအတွက် welcome gift အနေနဲ့ပေးတဲ့အဆောင်လေးတွေပါဒီ welcome gift လေးတွေရဲ့ unboxing video ကိုတော့ဒီ video ရဲ့နောက်ဆုံးမှာကြည့်လို့ရပါတယ်교국제교육원2024학년도겨울학기입학식을시작하겠습니다마지막으로국제처팀장님이신조서혜팀장님자리에있었습니다좀알아들으세요자천천히말하겠습니다천천1반부터9반까지강사님들이십니다네전학기동안조금아쉽습니다네그리고다로부회안에주의를아사비몽이봐그나니사태야마와다음에우리사업모여야되려고사업도안외봐봐ရှင်တန်းလို language program သင်ရတဲ့လူတွေကကြတော့ဒီခုနအဆောင်ရဲ့လေးလွာမှာတက်ပါတယ်ဒါတော့ရှင်တန်းရဲ့စာသင်ခန်းဖြစ်ပါတယ်စီယိုကျတော့ရှင်းတဲ့တယောက်တည်းမြန်မာပါပါတယ်။ကျင်းတဲ့လူတွေကဂျပန်နဲ့ဗီယက်နမ်လူမျိုးကြောင့်သူတွေများပါတယ်စာသင်ခန်းပြင်ပေါက်ကနေထွင်ရတဲ့ view ပါ အဆင်တော့စာသင်လိုက်ပါဦးမယ်ဒီနေ့ကိုမိုးရွာထားတော့ပြန်နေလာမှာတော်တော်လေးကိုချမ်းပါတယ
송지 집인 로우 지수 두 마리 너 비로이만 비로이 자매 너 따다